Okay ဒါတော့ motivation ပေးအောင်တက်တာပါပဲတို့တွေကအခု linear algebra ဘာသာရပ်ကိုလေ့လာတယ်အဲ့တော့ linear algebra ကို robotic နဲ့ topic မှာပြန်ပြန်သုံးလဲဆိုတာအကုန်လုံးမဟုတ်ဘူးเนาะအကြံဉာဏ်ကိုပါပြီးပေါ့အဲ့တော့ဘာသုံးလဲဆိုတော့ homogeneous coordinate တို့ robot တွေလုပ်တော့မှလည်း robot and တွေလုပ်တော့လည်းလုပ်ခဲ့တယ် homogeneous เนาะcomputer vision နဲ့တို့ camera calibration လုပ်တဲ့နေရာမှာသုံးတယ် 3D construction လုပ်တဲ့နေရာမှာသုံးတယ်နောက်တော့တို့ rotation transformation matrix နဲ့rigid body motion normal ခင်းနေတဲ့ပတ်သက်တဲ့နေရာတွေပါတယ်တို့သုံးတယ် robotic မှာနောက်က eigen decomposition SVD လို့ခေါ်တဲ့ single value decomposition เนาะအဲ့နေရာတွေမှာသုံးတယ်ဘယ်အတွက်လဲ that square fitting လို့เนาะ dimensional reduction PCA လို့အများကြီးရှိတယ်သုံးတယ်နေရာเนาะအဲ့တော့တို့ဒီဟာလေးတွေတို့တွက်တတ်ဖို့လိုပဲနောက်တော့တို့ symmetric matrix တို့เนาะ positive definite matrix တို့အဲ့ကောင်တွေရှိတယ် multivariate Gaussian တို့လုံးမဲ့ slam เนาะ multivariate Gaussian ဒါတွေက optimal control เนาะ optimization နဲ့သွားတဲ့ကောင်လေးနောက်တော့ Nasby of n factor Jacobian matrix robot kinematic robot n ပါပေါ့နော်အဲ့တော့ဒီထဲဟာလေးအများကြီးသုံးလို့ရဖို့ရှိတယ် Okay ဒီကောင်ကတော့ next can အဲ့တော့ဗာလဲဆိုတော့ basis of new vector space ခုနက matrix space ပေါ့နော် new vector space ဆိုတော့ဘာလို့ vector space လဲပြောလဲဆိုတော့အဲ့ matrix ကိုသူက vector လို့ပဲယူဆတာနော် vector လို့ယူဆတာတို့ image processing တွေ computer vision တွေမှာ machine learning တွေမှာပုံတစ်ပုံcolumn vector ကြီးပြောင်းလို့လိုက်တာမျိုးရှိတယ်ဟုတ်တယ်မလားအဲ့ဒါဘာလို့လဲ vector ပဲ column vector ပဲပေါ့နော်အဲ့တော့ matrix space ဥမာ m ဆိုရင်ဒါ all 3/3 space တခုနောက်ပြီးတော့သူမှာ set space တွေလည်းရှိနိုင်တယ်ဥမာ set space ရော symmetric တွေ set space နောက်တော့ upper triangular နော် okay အဲ့တော့အချိန်ခါမှာတော့ vector တွေ vector space တွေကတော့တော်တော်ပြောပြီးပြီအဲ့တော့ matrix ကိုကြတော့ vector လို့မခေါ်ပေမဲ့ addition scalar multiplication လုပ်လို့ရတာမဟုတ်လို့သူဒီ space ရှိတယ်အဲဒါကြောင့်သူ့ကို vector လိုမျိုးယူထားတယ်ယူစားရင် matrix space လို့ပြောလို့ရမယ့်ဟာလေးရှိလာမှာပေါ့အဲ့တော့ဥမာတို့ဒီမှာ3 matrix တခုရှိတယ်ဆိုရင်ဒါခုနရှေ့ရပါပဲရှေ့ခန်းတော့ introduction ပေးတော့တာပေါ့နော် space of all 3 matrix matrix နော်ဒါ m ဒီဒါ matrix space ပဲနော်အဲ့တော့ matrix multiplication ဒီကိစ္စမှာမပါဘူး linear combination လုပ်လို့ရတယ် scalar နဲ့ addition ရယ် scalar multiplication ပဲပါပါနော်အဲ့တော့ matrix space and တခြား set space တွေလည်းရှိနိုင်သေးတယ်ဥပမာ symmetric နော် symmetric ပြီးတဲ့အခါကျတော့ set space ရော upper triangle matrix နော်ဟုတ်ပြီအဲ့ဒီ set space ရဲ့ basis ကရော dimension တွေရောဘယ်လောက်လဲဒါတွေတစ်ချက်ဆွေးနွေးကြဥပမာဆိုရင် basis of m all 3 matrix ရဲ့ space နော်အဲ့ဒါဆိုရင်အဓိပ္ပာယ်ဘာလဲဆိုတော့ basis လို့ပြောကြရအဲ့ထဲမှာ basis vector နော် basis vector independent ဖြစ်နေတဲ့ကောင်ဘယ်နှခုရှိလဲလို့ဆိုတော့ dimension လို့ပြောကြရအဲ့ basis vector ဘယ်နှခုရှိလဲလို့ဆိုတော့နော်အဲ့တော့ရှင်းရှင်းလေးပါတာ3 matrix ဆိုတော့100 01000 1ခုရှိတယ် dimension က9ခုပေါ့ဟုတ်တယ်မလား basis က basic matrix က9ခုရှိတယ် dimension ကဘယ်လောက်လဲ9ပဲเนาะသူအရေးအတွက်ပဲဒါ standard basis matrix လို့ခေါ်တယ်3 matrix အတွက်เนาะအဲ့တော့ဟုတ်ပြီ symmetric ကရော symmetric ကလည်းလွယ်ပါတယ် basis နဲ့ dimension ဘယ်လောက်ရှိလဲ symmetric ကလည်း diagonal က3ခုရှိတယ်3ခုအပေါ် diagonal 3ခုရှိမယ်ပြီးတော့ symmetric ဖြစ်တဲ့အတွက်ကျန်တဲ့ element 3လုံးစီကနှလုံးစီတူနေမယ်လေဟုတ်တယ်မလားအဲ့တော့3ခုဆိုအားလုံးပေါင်း6ခုရှိတာပေါ့ဟုတ်တယ်နော်အဲ့တော့ dimension of set space s symmetric ပေါ့နော် dimension 6 ဟုတ်ပြီ upper triangular ရဲ့ diagonal မှာ3ခုရှိမယ် upper triangular ဖြစ်တဲ့အတွက်ကြောင့်အပေါ် element 3လုံး3 element 3 matrix မှာအပေါ် element 3လုံးဒီလေရှိအောင်မှာနော်ဟိုမှာ0တလုံးကျန်တယ် correction နဲ့ဖြတ်ထားနောက်တော့0တလုံးကျန်တယ်နော်အဲ့တော့ဒီကောင်ဒီလေ dimension က6ခုပဲပေါ့အဲ့တော့ဒီ set space တွေနဲ့နောက်ထပ်တခြား set space တွေဖြစ်နိုင်သေးလားတို့တစ်ချက်ကြည့်ကြမယ်ဆိုတော့ set space s နဲ့ set space u ကို intersection လုပ်တဲ့အခါကျရင်ဘာရမလဲ3ရဘာဖြစ်လို့လဲဆိုတော့ diagonal နော် diagonal 3ဖြစ်နေတော့ dimension of set space s နဲ့ set space u ကို intersection လုပ်ရင်3 dimension ဘာလို့အလဲ diagonal က2အဲ့တော့ set space of s နဲ့ set space u နဲ့ကို union လုပ်ရင်ရော set space လားအဲ့ဆိုရင်တော့မဖြစ်နိုင်ဘူးနော်ဘာလို့လဲဆိုတော့ symmetric နဲ့
diagonal နဲ့ဆိုတော့ scalar multiplication နဲ့မရအောင် sorry matrix addition ကိုကြည့်လိုက်လို့ရှိရင် space ကတနေရာနဲ့တနေရာမတူခုန်ထွက်တာတွေဖြစ်နေတယ်အဲ့တော့ဒီ space ထဲမှာမရှိဘူးเนาะဒါကြောင့်ဒီ set space မဟုတ်ဘူးတနည်းအားဖြင့်ပြောမယ်ဆိုရင် s တဲ့က matrix တွေ vector တွေပေါ့နဲ့သူ့ direction နဲ့ u တဲ့ matrix တွေ vector direction ကမတူတဲ့ခါကျတော့ union သွားလို့လေ set space တစ်ခုတော့မဖြစ်ဘူးဒါပေမဲ့ s plus u ကြတော့ရောတဲ့ s plus u ကြတော့ addition မလုပ်လိုက်เนาะအောက်မှာဒီမှာ addition လုပ်ပြတာ addition လုပ်ပြတော့ထွက်လာတဲ့ကောင်ကဘာထွက်လာလဲဆိုတော့ရှေ့ရနှစ်ခုနဲ့မတူတဲ့ဟာထွက်လာတယ်အဲ့တော့ 3/3 all 3/3 matrix ရလာတာပေါ့နော်အဲ့ဒါဆိုရင်သူ့ရဲ့ dimension ကဘယ်လောက်ရှိမလဲ9ပေါ့ဟုတ်တယ်6ခု6ခုနောက်တဲ့အတစ်တစ်ခုထပ်တိုးလာမှန်ပြောစလားဒီကောင်လေးတစ်ခုနဲ့တစ်ခုမတူတော့ ထပ်တိုးလာဒီ element တွေတစ်ခုနဲ့တစ်ခုမတူတော့ဟုတ်တယ်မတူတော့ဆိုတာ dimension 9 dimension ဖြစ်သွားတာပေါ့နော်အဲ့တော့ dimension တော့ set space s နဲ့ u နဲ့ကိုပေါင်း dimension ရှာမှာဆို dimension of s plus u set space နဲ့ပေါင်းကြည့်ပြီး9ရတယ်နော်အောက်မှာတော့သူတို့ရရစရာလေးပြတာလေ dimension s နဲ့ dimension u ကိုဒီတိုင်းပဲပေါင်းချလိုက်တော့တွဲရဒီကောင်ကတော့intersection လုပ်တဲ့ကောင်က3ရနော်ဒီကို2က summation လုပ်တဲ့ကောင် addition လုပ်တဲ့ကောင်9ရတွဲနဲ့တွဲတူတူပဲနော်ဒါကတော့ just for knowledge ပြတာလား okay အဲ့တော့ vector တွေမရှိတဲ့ vector space ကိုဥပမာအနေနဲ့ကြည့်အောင်နော်အဲ့တော့ vector တွေတော့မဟုတ် differential equation ဒီမှာဆိုရင် y second derivative နဲ့ y နဲ့ပေါင်းတာ0ရအဲ့တော့0ရပြီလို့ပြောလိုက်ကြတဲ့ကောတော့ nail space ကိုလမ်းမြင်တတ်ဖို့0လားနော်အဲ့တော့ဒီမှာ y အတွက် solution က cos 8 to sin 8 to ဆိုပါစို့တဲ့နော်ဒီမှာရှိတဲ့ differential equation ရဲ့ nail space ကိုကြည့်ရမယ် nail space ဒီy ဆိုတဲ့ y က cos 8 sin 8လို့ဆိုကြတဲ့က nail space solution space ဟုတ်တယ်နော် solution set ကဒါ nail space နော်0ရဖြစ်တယ်နော်all solution for linear differential equation ဟုတ်တယ်ဒီ case အတွက်နော် y ကိုရှာချင်တာတို့ရှာချင်တာ y ကိုရှာချင်တာဟုတ်ပြီဒါဆိုရင် basis က dimension အောင်ထုံးစံတိုင်း set space ဖြစ်လာရင် basic dimension ပြီးလောလောလေး basic ကဒီ solution နှစ်ခု sin h နဲ့ cos h က basis ပဲ dimension 2နှစ်ခုပဲဒါပဲအဲ့တော့ဒါကတော့ဥပမာပြောပြတာနော်ဒါ differential equation နဲ့ဒီမှာဆိုရင် linear differential equation မှာ solution space အတွက်ဒု basis ကိုရှာလာပဲ point တန်ဖိုးကိုရှာလာဆိုတော့dimension ကဘာလို့2ဖြစ်နေတာလဲတဲ့သူကပြောတာ second derivative ဖြစ်နေလို့တဲ့ဒါလေးကတော့ calculus နဲ့တော့ချေရမှာပေါ့နော် sin မရှိရင် sin ကို cos နော်အဲ့ဒါကဖြစ်နေတာပေါ့နော် derivative ဆို okay အဲ့တော့ခုန slide ထဲမှာတဲ့ရှေ့ရ slide မှာပေးခြင်းတဲ့ point ကပါလဲ sin h ဆို cos h ဟိုဟာ vector မဟုတ် function တွေဒါပေမဲ့သူတို့ကဘာလုပ်လို့ရလဲ vector scalar multiplication ဟုတ်တယ်နော် addition လုပ်လို့ရတယ်အဲ့ကောင်ပြတာလေအော်ဒီမှာပြတာလေနော်ဒီမှာ y equal to c1 cos h c2 sin h ဒါဆိုသူက combination လုပ်တာတော့ဒါက set speed ဟုတ်တယ်မလားဒါပဲသိပြရအဲ့တော့ linear algebra ရဲ့ basis to dimension တို့စတာတွေကတဲ့နော်ဒီ differential equation မှာမဟုတ်တခြား chemistry electronic တခြားဘက်မှာလည်းသုံးလို့ရတယ်နော်ကျေပြန့်တာပေါ့နော်အဲ့တော့ matrix တွေနဲ့ပတ်သက်ပြီးတော့တွဲမြင်ရမယ်ကိန်းကဏ္ဍတစ်ခုရှိတယ်ဒီကောင်ကတော့ငါတို့ရှိမှပြောခဲ့တဲ့ rank နော် rank ပဲအဲ့တော့ matrix မှာ rank ရှိသလားတို့တွေတည်ထားတဲ့ rank ဆိုတာm row and column တဲ့ငယ်ကြီးကြီးလို့မရဟုတ်ပြီအဲ့တော့ rank 1 matrix ကိုလည်းပြလာတယ်။ game matrix A က 2 3 matrix ဖြစ်တယ်ဆိုပါစို့နော်သူရဲ့ row space ရဲ့ basis ကပါတယ်။စ matrix ဖန်တီးတဲ့145လို့ဖန်တီးတာအောက်ကကောင်2နဲ့မြောက်တာ2 8 10ဟုတ်တယ်မလားဆို rank က1 row space ကနော် column space ရဲ့ basis ကပဲဟာအိမ်သုံးခုတည်းတစ်ခုပဲဟုတ်တယ်နော်ကြိုက်တာပြောလို့ရတယ်။အဲ့တော့ dimension of column space က rank နဲ့တူတယ်လို့ rank ကလည်း dimension of column space a transpose နဲ့တနည်းအားဖြင့်ပြော row space နဲ့ column space နဲ့ rank 1 matrix ပေါ့နော်ဟုတ်ပြီအဲ့တော့ A23 ဒီ matrix ကိုပဲတစ်ချက်ပြန်ကြည့်မယ်ဆိုရင်သူက column နဲ့ row နဲ့မြောက်ထားပါပဲ column 1 2ရဲ့ row 145ရဲ့မြောက်ထားတာ matrix ဖြစ်တာနောက်မြောက်ထားတာပဲဟုတ်ပြီအဲ့တော့21 vector နဲ့ column vector 21နဲ့ row vector 13မြောက်တော့23 matrix ရတယ်လေဟုတ်တယ်မလားအဲ့တော့ဒါပဲအဲ့တော့ဆိုတော့ column
time rule ပေါ့အဲ့တော့ run 1 metric တိုင်းအတွက်ပုံစံကဘယ်လိုရှိမလဲ equation က a equal to u v transpose ပေါ့နော်သူရေးရတာရှုပ်နေပါလား u ဆိုတော့ column vector ပဲ v transpose ဒီ row vector ပဲအဲ့တော့ဒီလိုပုံစံပဲအမြဲရှိတယ် run 1 metric တွေပေါ့ဆိုတော့ဒီ case ကလည်းနည်းနည်းလေးအရေးကြီးတယ်နောက်ပိုင်းကျရင် determinant လို့ eigen value ကိုရှာတဲ့နေရာမှာဒီနေရာကနေစပြီးတော့မှာပေါ့နော် Okay run 1 metric ကနောက်တစ်ခု knowledge တစ်ခုပြောထားသေးတယ် run 1 metric က metric တွေအားလုံးရဲ့ building block ဖြစ်တယ်ဥပမာ57 5ရဲ့70ရဲ့5 by 70 metric တစ်ခုမှာ run 4ရှိတယ်ဆိုရင်အဲ့ဒီကောင်ကို run 1 metric တွေ combination လုပ်ပြီးတော့ခုန run 4 metric ကိုတိဆောက်လို့ရတယ်လို့ပြောထားတယ်เนาะဒါကတော့metric ကိုခုနက column vector ကြီးနဲ့မြင်ကြည့်လိုက်ရင်เนาะဖြစ်နိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ run 1 လေးခုပေါင်း run 4ဖြစ်သွားအောင်တိဆောက်လို့ရတော့เนาะဒါကြောင့် building block လို့ခေါ်တာဒီတော့ proof ကတော့နောက်မှစစ်ပြီးရေးပေးမယ်ခုလိုရှိမှာ just for knowledge okay ဒါဆို run 1 metric တွေမှာ set space ရှိတယ် set space ပုံစံရှိသလားပေါ့เนาะ run 4 metric နှစ်ခုပေါင်းရင် run ဘယ်လောက်ရနိုင်လဲ run က4 5 something တစ်ခုခုရနိုင်တယ်ဟုတ်ပြီအဲ့တော့ subset of run 1 metric not a set space မဟုတ်ဒါလေးကစဉ်းစားဖို့ကောင်းနော်ဟုတ်တော့ဟုတ်တယ် run 1 metric ဆိုတာ dimension ဟို row block column block လို့သူကပြောတာဟုတ်တယ်မ run 1 metric ဆိုတာ independent တ row column တစ်ခုရှိနေတယ်လို့ပဲဆိုလိုတာအဲ့တော့အဲ့ဒီ metric တွေအကုန်လုံးက set space တော့မဖြစ်နိုင်ဘူးเนาะ space တစ်ခုလည်းမရှိမနေဘူးလေအဲ့ဒါကြောင့် run 1 ပဲဖြစ် run 4ပဲဖြစ်အဲ့ metric တွေက set space တစ်ခုမဟုတ်ဘူးလို့မြင်နိုင်ရတယ်ပေါ့နော်ဒါတော့သူကတော့ run လာမပေါ်နိုင်လို့ပြောတာပေါ့ထားလိုက်တော့အဲ့တော့နောက်တဲ့ next question တစ်ခုnext question ကဘာလဲဆိုတော့ဒီ set space s all vector တွေအကုန်လုံးက R4 မှာရှိတယ် vector v တွေကအဲ့တော့ with v1 v1 v2 v3 v4 က equal to 0เนาะအဲ့တော့ဒီမှာ0ကြီးမြင်လိုက်တဲ့ဒါ linear combination ဒါဒီ set space မြင်နေရเนาะအဲ့တော့ဒါဆို set space ပေါ့နော်ဒီ null space ရဲ့ dimension ဘယ်လောက်ရှိလဲ3 null space ရဲ့ dimension ခုလုံး0ဆို dependent ဖြစ်နေ dependent ဖြစ်နေ 0 dependent ဖြစ်နေအဲ့တော့သူက matrix vector multiplication a v equal to 0နဲ့တွားရင် a ဒီဘာဖြစ်သွားမလဲ111လေးပဲဖြစ်ကုန်ဟုတ်တယ်နော်ပြီးမှကောင် v နဲ့ v နဲ့ပြောင်း v တိုင်းပြောင်း v တိုင်းပြောင်းဆိုဒီမှာကြည့်လိုက်လေ row square ဘယ်လောက်ရှိမလဲ row square တစ် row ပဲရှိတယ် row တစ်ခုပဲ 1ပဲ column square 1ပဲဖြစ်မှာ1ပဲ depend ဖြစ်နေဟုတ်ပြီ column square ရှိပြီးရင်ဘာကြည့်လို့ရ null space ကြည့်လို့ရ null space ဘယ်လောက်လဲ3ဟုတ်တယ် column null space 3ဟုတ်ပြီဒါဆိုရင်ထပ်ပြောမယ် null space ရော a transpose row space တည်ပြီ row space ဒီ column space ရော a transpose အဲ့တော့အခု null space ရော a transpose ဘာမှမရှိသူတို့လည်းရှိတာအဲ့ဒီကနေပြန်ထုတ်လိုက်အောင်ဟိုကတော့ဟုတ်မယ်မှန်တယ်0 null space ရော a transpose က0ပေါ့နော်အဲ့တော့အလွယ်တွက်ချင်တော့ run ကိုကြည့်လိုက် run ကြည့်ပြီး null space ကိုနှုတ်ချလိုက်ရတယ်เนาะအဲ့တော့ n က4ဆိုတော့ run က1ဆိုတော့ dimension of null space ကိုခုနကကိုပြော3ဆိုတာ3ပဲလေဟုတ်တယ်မလားဒါပေမဲ့3ဆိုရင်အဲ့3ခု null space ဖြစ်စီမဲ့ vector 3ခုလို့မရှာရင်ရှာမှာပေါ့ဟုတ်တယ်နော်ဒါက dimension ကိုပြောတာအဲ့ basis 3ခုရှိတယ်လို့ပြောတာဟုတ်တယ်မလား null space အတွက်အဲ့တော့ run 1 r dimension of null space n minus r 3ဒါပဲဒီကောင်က1 row 4 column matrix okay အဲ့တော့ခုနကသူရှာလိုက်ပြီ null space ခုနက3 လို့ပြောတယ်လေ3လို့ပြောတော့ဒါ null space ရှာလိုက်တယ်သူက intuition နဲ့နော်အောက်ကတော့100010အပေါ်ပိုင်းမီတာ -1 ပဲအဲ့တော့ဟိုဘက်မှာသွားပြီးတော့ multiplication လုပ်လိုက်ရင် -1 နဲ့ 1နဲ့ဆိုတော့0ပဲရမှာပဲဟုတ်တယ်နော် -1 နဲ့1တွေ့နေသေးရတော့0ပဲနော်အဲ့ဒါပဲအဲ့တော့ဒီမှာဆိုလို့ရှိရင် matrix A နဲ့ vector B နဲ့ multiplication က0ရစီမယ် null space တွေက vector 3ခုတနည်းအားဖြင့် basis ပေါ့ဟုတ်ပြီ column space ရ column space ကတော့ခုနပြောပြီတလိုင်းတက်တော့ရှိတာ column space ရော sorry column space က1မယ်နော်ဘာလို့လဲဆိုတော့ column ၄တိုင်းမှာတူနေလို့ပဲအကုန်လုံးတူနေ0ဖြစ်တာအဲ့တော့ null space ရော a transpose
Nasbio e-transfer ဆိုတာလေ rose speed ကိုအရင်ကြည့်လိုက်ပိုတဲ့ကောင် Nasbio လေဟုတ်တယ် Nasbio လေကောင်မှာဒါပေမဲ့ rose speed က1 rose speed က1သူတို့ပဲရှိတာပဲကျန်တဲ့ကောင်က0ပဲရှိတယ်0ပဲဟုတ်ပြီအဲ့ဒါဆိုရင်ဒီမှာခုနကသူပြောတဲ့ equation ကိုညီကြည့်လို့ရတယ် Nasbio မှာ dimension က3 Nasbio ဆိုတာက A ရဲ့ Nasbio ကိုပြောတာတနည်းအားဖြင့် column space ကနေပူတဲ့ကောင်ဟုတ်တယ်နော်အဲ့ Nasbio က3 row space ကတနည်းအားဖြင့် column of A transport ဒီ1ဆိုတော့4ဟုတ်တယ်နော်အပြီးတော့ Nasbio A transport ကခုနကတော့0 column space တော့ပြောတခုပဲရှိတာ1ဟုတ်တယ်1အဲ့ဒါဆိုရင် m ဒီလေလာ m က1 row 4 column ဒီမှာ1 row 4 column satisfy ဖြစ်တာပေါ့နော်သူကဟို crossing ဖြစ်နေတာနော် crossing ဖြစ်နေတာအခုက crossing ဘာလို့ဆို metric ကိုသူ column နဲ့ row ကကျွန်တော်ရေးတဲ့ဟာနဲ့ဆို crossing ဖြစ်တယ်ဟုတ်တယ်သူ vector ကို dimension နဲ့ကြည့်ထားတာ okay အဲ့တော့ဒီမှာဒီသင်ခန်းစာကိုထပ်ဆက်တာပေါ့နော်ဒီကောင်ကတော့ဒီလောက်ပဲအဲ့တော့ဒီမှာသူက graph ကိုမိတ်ဆက်လာတယ် graph ကဘာလဲ graph ဆိုတော့ calculus တွေက graph တွေနဲ့ကြည့်လိုက်တာ graph ရင်းပဲပေါ့နော်အဲ့တော့ဒီမှာဆိုရင် graph ကအဓိကအချက်နှစ်ချက်ရှိတယ် bunch of node set of node တွေအများကြီးပါတယ်ကွာပြီးတဲ့အခါကျတော့ connected by hash အဲ့ node ကို hash နဲ့ဆက်တာဒီမှာဆိုရင်ဒါ node က5ခုရှိတယ် hash က6ခုရှိတယ်အဲ့ဒီကောင်5 row 6 column 5 by 6 matrix နဲ့ဖော်ပြလို့ရတယ်နော်အဲ့တော့ဒီ graph နဲ့အကြောင်းအကျဉ်းမချက်ဘူးလူမပဲသူထပ်ပြီးတော့ချက်တူသွားမယ် robotic ဘက်ကိုဆက်သွားမယ်အဲ့တော့ဒီမှာတော့အဓိကတော့ပြောချင်တာပါတော့အဲ့ node နှစ်ခုကြားမှာhash connection ရှိရှိနေဒီကောင်က node နှစ်ခုကိုဘယ်လိုခေါ်မလဲ friend လို့ခေါ်တယ်နော် friend လို့ခေါ်မယ်အဲ့တော့တို့ဒီအဓိကသိချင်တာနီးဆုံးကဘယ်လောက်လဲအဝေးဆုံးကဘယ်လောက်လဲဥပမာဆို260 million node ရှိတယ် hash ကြီးလည်းအများကြီးရှိတယ်ဆိုရင် node တစ်ခုနဲ့တစ်ခုမင်းသွားချင်တဲ့ node တစ်ခုနဲ့တစ်ခု connection ဘယ်လိုချက်လဲအဲ့ဒါအဖြစ်ပဲအော်ဒီခန်းထဲမှာစာသင်တဲ့လူတွေမှာတပည့်တွေရောအဆရာတွေဝန်ထမ်းတွေရောရှိတယ်ဒါဆိုလူတယောက်စီရဲ့ note တွေပဲ note တွေပဲကိုနဲ့တခြားချင်းရလူတယောက်ကကိုနဲ့မသိဘူးဒါတော့ကိုစီမှာစာလာတင်ချင်တယ် robotic တင်ချင်တယ်တင်ကြောသူ့ note နဲ့ကို note နဲ့မသိဒါပေမဲ့ तू ကမင်းနဲ့သိဟုတ်တယ်မင်းနဲ့သိနေတယ်အဲ့ပြီးတော့ तू ကဒီကဒီမွန်နဲ့သိတယ်ဒီမွန်ကဟင်နရီနဲ့သိတယ်ဟင်နရီကငါနဲ့သိတယ်အဲ့တော့ဒါ तू ကမင်းနဲ့သိတယ်အဲ့ तू ကလာခြင်းနဲ့နီးရလာပါလေဟုတ်တယ်မင်းနဲ့သိတယ်ဆိုရင်ဒါ तू နဲ့ငါနဲ့မဝေးတော့ hash နှစ်ခုဖြတ်လာရင်ရောက်အဲ့ तू ကရောက်ပြီပေါ့နော်အဲ့ဒါလေးတွေတွက်ချက်ဖို့ရှိတယ်နောက်သက်ဆိုင်ရာအခန်းကျတယ်ဒါကတော့ तू ကန်ပြီးတိုင်းနောက်တစ်ခု तू စပြီးတာပေါ့နော်ဟိုဗီဒီယိုတစ်ခုကတော့ကြော်လိုက်တယ်ဘာဖြစ်လို့လဲဆိုတော့အဲ့ကောင်ကခုန current လုံးနဲ့ဟိုအသုံးချတာငါတို့ကရိုင်အောင်မှဆိုတော့နော်သူနောက်ထပ်သင်ခန်းစာတစ်ခုထပ်ပြီးတော့သွားမယ်